အချင်းကျနေတဲ့အတိုက်ခံနိုင်ငံရေးသမားတွေအနေနဲ့လူငယ်ချမ်းသာခွင့်ရဖို့မမျှော်လင့်နဲ့လို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကပြောဆိုလိုက်ပါတယ်။မလ6ရက်နေ့မှာဝန်ကြီးချုပ်ဟွန်ဆန်ကအရင်အတိုက်ခံပါတီ CNRP နဲ့ညှိနှိုင်းမှုအလားအလာကိစ္စကိုပယ်ချလိုက်ပြီးထောင်ကျနေတဲ့အတိုက်ခံနိုင်ငံရေးသမားတွေဖြစ်တဲ့ကမ်ဆူကာနဲ့အမ်ဆန်နိုကိုလူငယ်ခွင့်ပေးမှာမဟုတ်ဘူးလို့ပြောဆိုခဲ့တာဖြစ်ပါတယ်။မစ္စတာဆူကာဟာကမ္ဘောဒီးယားမျိုးသားကယ်ဆယ်ရေးပါတီ CNRP ရဲ့ဥက္ကဋ္ဌဖြစ်ပြီးမနစ်ကစက်တင်ဘာမှာနိုင်ငံတော်သစ္စာဖောက်မှုဆွဲချက်နဲ့ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အဲ့နောက်နှစ်လအကြာမှာ CNRP ပါတီကိုအစိုးရအမိန့်နဲ့ဖျက်သိမ်းလိုက်ရပြီးအကြီးအကဲအဖွဲ့ဝင်118ဦးကိုနိုင်ငံရေးလုခွင့်9နှစ်ကြာပိတ်ပင်လိုက်တယ်လို့သိရပါတယ်။အဖွဲ့ဝင်အများစုကတော့အဖမ်းခံရမှာကိုကြောက်ပြီးနိုင်ငံကနေထွက်ပြေးသွားကကြံခဲ့တဲ့အဖွဲ့ဝင်တွေကိုတော့အာဏာရပါတီဘက်ကိုပြောင်းလာဖို့ဖိအားပေးခဲ့တယ်လို့သိရပါတယ်။ဝန်ကြီးချုပ်ကသူ့ကိုအဖွဲ့ဝင်118ဦးထဲကတဦးကလေးစားစွာနဲ့ message ပို့ခဲ့ပြီးဇာတ်ရဲမှာသူ့ကိုအန်ကယ်လို့ခေါ်ထားကြောင်းနဲ့သူတို့ကိုနိုင်ငံရေးလောကရဲ့ပြန်လည်ခြေချခွင့်ပြုဖို့တောင်းဆိုထားတယ်လို့ပြောပါတယ်။ဒါပေမဲ့နိုင်ငံရေးလုခွင့်ရဆိုင်ခံထားရတဲ့သူတွေအတွက်သူတို့ကိုအဲ့ဒီအခွင့်အရေးပြန်ပေးဖို့ဥပဒေဆိုတာမရှိပဲဒါဟာနိုင်ငံတော်ကိုတစ္ဆာဖောက်တဲ့ရလက်ဆိုပြီးတော့လဲဝန်ကြီးချုပ်ကပြောပါရယ်ဆိုကာကိုဖမ်းဆီးထားမှုကြောင့်နိုင်ငံတကာကရှုံချပြီးသူ့ကိုပြန်လွှတ်ပေးဖို့မြစ်တာရက်ခံခဲ့ကြပြီးမြဲထောင်ကျနေတဲ့အတိုက်ခံပုံကိုယ်တွေလူငယ်ခွင့်ရဖို့မမျှော်လင့်နဲ့ဆိုပြီးဝန်ကြီးချုပ်ရဲ့မှတ်ချက်ထွက်ပေါ်လာတာဖြစ်ပါရယ်မစ္စတာဆိုကာဟာလူငယ်ချမ်းသာခွင့်နှစ်ကြိမ်ရရှိထားသူဖြစ်ပြီးပထမတစ်ခါထောင်ကျစဉ်ကလူအခွင့်အရေးဆိုင်ရာကမ်မောရီးယားစင်တာရဲ့ညွှန်ကြားမှုအဖြစ်တာဝန်ထမ်းဆောင်နေခြင်းဖြစ်ပြီးနောက်တစ်ချိန်ကတော့ CNRP ပါတီရဲ့ဒုတိယဥက္ကဋ္ဌအဖြစ်တာဝန်ယူခြင်းကဖြစ်ပါတယ်။ CNRP အမတ်ဖြစ်တဲ့ Mr. San An ကတော့အစိုးရကိုဝေဖန်ထားတဲ့အငင်းပွားဝယ် Facebook Post တွေကို share ပြီးသွေးထုတ်လုံဆောင်ခဲ့မှုနဲ့2016ခုနှစ်ကဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။